Alam mo ang malawak niya ito din, ngayon natin siya na yung mami siya niya alam ko. Lama dapat na mawa no, akaw sa kong nari din niya, susu lay bata kanya. Pero ako biyabi na di dapat ito po no, kong nari di baro, pigi ay dapat ka rin ako kuhin sa lay kanya di po no. Tapos siya ni manak ni mato kaya rin siya ang le. Ngayon ni bay dong siya sa buka kaya rin siya ang le, pili siya niya ko kong sa tapwa trakay di trakay di rin po no, ni gani manak ni mato kaya ko kong sa trakay di siya ang le. Pili siya dong dong hindi po no, di dong niya abung niya trakay di siya ang le, siya po no, trakay di siya ang le. ဒီလိုထောက်ခဲ့ခြင်းတွေကြောင့်ရရှိထားတဲ့ပုံနော်မွေးကစားရမယ်ဟိုကတော့ဖော်မူလာအစဉ်လားလေးတွေပေါ့နော်ဒါလေးတွေကိုတော့မရှိလို့ရတဲ့တတိထားပြီးတော့မြင်ရကစားလို့ရအောင်လို့ကျွန်တော်ဗီဒီယိုလေးနဲ့ပေါ့နော်တကယ်တတိထားမှာညာဝေးပြလိုက်ပါတယ်ခင်ဗျာလိုအပ်တဲ့ဒီညာအားလုံးအတွက်ပေါ့နော်အကျိုးရှိအဆုံးစင်တဲ့ဗီဒီယိုတစ်ပုဒ်လေးပါဒီကျွန်တော်ပြောပြလိုက်တဲ့ဖြစ်စဉ်ခံတဲ့တိုက်
ကျောင်းပေါ်တော့ဒုက္ခကောင်းနေတဲ့မြို့ကစားမယ်ဆိုရင်6000တဲ့ဒုက္ခကောင်းမြို့ကစားပါဆိုတဲ့ဖော်မြူလာလေးရှိပါမယ်။နံပါတ်2 ແລະກູດບາມາລະຟອມູລາລີ້ຍາຕົງຍາກະດີຍາຫາແດ່ຫມູລະຕົງຍາໄລ່ແດ່ມື້ຊິຍາໄລ່ແດ່ມື້ຊິຍາເລີຍບໍນະແນ່ນອາຊິອອງແດ່ຄືຟອມູລາລີ້ໄດ້ມີຖ້າແດ່ບໍນະນອກຈາກເນາະກູກໍຖ້າແຂງຈັ່ງອະຄວນີ້ແນ່ມື້ກະຊາມາຊິ 6961 ထမရဆုံးကဏ္ဍလေးကိုပြောပါဆိုရင်တော့3961နဲ့3962တော့အခမရဆုံးနဲ့မှာပါပါတယ်။နောက်ပြီးနံပါတ်6အနေနဲ့3961နဲ့ပေါ့နော်အပူထပ်ပြီးအဘဲမှုပဲထပ်ထားပေါ့နော်။3961နဲ့ထွက်တယ်ပြီးလို့ရှိရင်ဘဲမှုထွက်ထားပေါ့နော်ကျွန်တော်တို့ရဲ့အခွေအနေနဲ့မွေးကစားမယ်ဆိုရင် 3961 မြန်မာဘာဝကတော့တိကျောင်းနှစ်ခုနှုတ်ရှင်လေးကို50ပေါ့နော်ဒီကနေ့လေးဘာကွာဖြစ်ပါလဲခင်ဗျာအဲ့တော့ကျွန်တော်ဒီကနေ့ပြပေးရတဲ့အချက်ကြီးစုစုပေါင်းပါဆိုရင် 6000
ဟုတ်နော်ခက်ကြရတဲ့အချက်ကလေးတစ်ချက်ကိုလုပ်ပြီးအရင်ဆုံးကစားကြည့်ပါလို့ပြောချင်ပါတယ်ခင်ဗျာဘာဒီနဲ့အခွေကိုကစားတာလေးရတာပို့ပြီးတော့အဆင်ပြေမယ်လို့ထင်ပါခင်ဗျာအဲ့တော့တကွာကောင်းဖော်မူလာလေးတွေကကြတော့ကြားလဲကြားတဲ့တဲ့ဒီလိုရှင်စောပြင်းလို့စောတဲ့တဲ့ဆိုတော့ဘောနော်ဒါပြီးတော့တစ်ချိန်ရအားဖြင့်တော့ဒီချာကြီးအတိအကျမှတ်ထားဖို့ဘောနော်အဲ့တော့ဘာဒီနဲ့အခွေလေးကိုဟို
ဒီနေ့ကျွန်တော်တို့ရဲ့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 ဒီနေ့ကျွန်တ
yo yo sapan mayo nami je mi sibene ma tan mu si soa jati lokan ya le to ta ya ku chain kala thi ju ju mayo di kong da bai kle de ko jati lokan ya la le chi ba de khnya a lo message nya ani le le be bo no chano ye channel le ma ti su ni de a mye le ti su da message nya so ni de a mye ta thi thang ni ja le mai lo de a ju wa tin dong ji ba de khnya di do chano si ma le be le twa le lokan ni de bo no message nya le chi ba de di do chang di the ka ji ni de message nya le ka ni ma a de do message nya sat de le twa le lokan chin ni kana nya la ya ko a ti chin ya so ni de chano ye bai pa number phit de 3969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 
เนาะตัวเราต้องเราต้องจะพูดถ่ายทุกคนได้ทุกที่ใช่ไหมว่าสิ่งสิ่งนี้ไม่ใช่เรื่องของคอมมิชชั่นก็ทำกันอย่างสุดยอดเลยอย่างสิ่งที่มาพิจารณาแต่ในมุมของผู้เชี่ยวชาญว่าสิ่งนี้ก็มีสิ่งที่ยากันอยู่สุดยอดตัวนี้ยากสิ่งมาเลยใช่ไหมครับเนี่ยเราดีเราไม่ใช่เรื่องยากสิ่งที่คอมมิชชั่นเขาเลยดีกันเลยมีอย่างว่ามีอย่างนี้ทุกที่มีอย่างนี้คอมมิชชั่นยากันอยู่เลยกันเลยสิ่งยากันอยู่กูยากันเนาะเสียยากันเนาะเสียเสียเนี่ยเสียเสียวะ
ဒီကနေ့ကျွန်တော်တို့ကံယူတိုင်းဒီဒုမဆူဘောနော်ကျွန်တော်လောက်ကံယူတိုင်းခွဲရောက်ချက်ဖို့အထက်ကနေစပြီးတော့ကျွန်တော်ဒီကဘာနဲ့ပတ်သက်ဖို့ဒီကကတော့မှမရှိပဲဆက်သွယ်လိုက်ဖို့လို့ပါလိမ့်မယ်။ဘာဝန်နဲ့ခွဲကိုတော့မှမရှိပဲဒီခြေလေးစီစီပြီးတော့ဘောနော်သူတွေနေတဲ့ပြည်နဲ့နိုင်ငံမှုရှိကလက်ထက်လောက်ကံယူရပါလေလို့ပြောချင်ပါတယ်ခင်ဗျာ။အဲ့တော့ဒီဗီဒီယိုထဲမှာပဲသူတွေဒီတ
ပါတယ်သူဒီထက်မလဲစီတဲ့ကော်မရှင်ကြီးတွေနဲ့ဒူရီမှာလည်းပဲလက်ရှိမှာဖြစ်ပါတယ်ခင်ဗျာဒီတော့ဒူရီကနေထုတ်ချင်တာဖြစ်ဒူရီအရောက်ပြန်ပြီးတော့တင်ချင်တာဖြစ်ပြီးတော့နော်ဒါဆိုတော့အသေးစိတ်လာရအောင်ဆုံးမြင်နေတဲ့ကျွန်တော်ပြောပြနေပုံလေးကိုဆက်ပြီးတော့ရပါတယ်ကနေများထုတ်ချင်တယ်ဒီတော့ကော်မရှင်အရောက်များပြန်ပြီးတော့တင်ချင်တယ်ဆိုလို့ပဲဒီကဘာနံပါတ်ကိုဆက်ပြီးတော့ရပါတယ
တယ်လေမျိုးမှုပြောင်းနေအေးကြီးဆက်တယ်လောက်ကိုင်းလို့ရပါတယ်ဆိုတဲ့အကြောင်းမျိုးကိုကျွန်တော်ဒီကနေပြီးတော့ပြောလိုက်ပါတယ်ခင်ဗျာအားလုံးတော့ဆက်တယ်လောက်ကိုင်းခြင်းနဲ့ဆုံးရယ်ကျွန်တော်ဒီလိုပါနေတဲ့မျိုးကိုအေးကြီးရဲ့ကျူးပြောင်းနေဆက်တယ်လိုက်ပါလို့ပြောချင်ပါတယ်ခင်ဗျာအဲ့တော့အားလုံးတော့ကျွန်တော်ရေဖုန်းလာဗီဒီယိုလေးကိုလည်းပဲအစားဆုံးကြည့်ရှုပေးကြတယ်အစားဆုံးနားထောင်ပေးကြတယ်မျိုးစိမတဲ့ဦးတယောက်ချင်းနိုင်ငံနဲ့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာနောက်ရက်ဒီမှာလည်းကျွန်တော်ရေမေးထိုက်တော့ဆက်ကြတော့တဝက်ကောင်းလေးတွေဟော all share တဝက်ကလေးတွေနဲ့ပေါ့နော်ထပ်မံပြီးတော့ကျွန်တော်တော့ဆက်ကလေးတွေကိုဒီလိုမျိုးပဲပေါ့နော်ညာရင်ညာတို့တင်ပေးမျှဝေပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel လေးကိုတော့ like and subscribe နဲ့ပေးကကောင်းကောင်းလေးကိုဖိတ်ထားပေးလို့ခွန်မိပါနဲ့ခင်ဗျာအားလုံးတော့မေးစိများအားလုံးကိုလည်းပဲအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအားလုံးလည်းပဲနာမည်တစ်ခါမှာအစဉ်ကြီးကောင်းကောင်းများဆိုတဲ့ပောက်ကထိနေစွာကစားနေကြပြီးတော့အစဉ်ကြီးကြပါစေလို့ကျွန်တော်ဒီနေရာမှာနေစုံကောင်းတောင်းပန်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ